say chao te lure bwa nyana ne jain myo a le yaw mai do lan rue po la bi lan pya le a ho yin khong chan le mya le to te a long te a chwe re lo a ti chan san chan mya zwa ha nya de pyan nan si wen lo Bé chén lô miao khuyên nơi xì mà lê chứ lê bia Bé chén nhé chân ngô xà mà lê Cô gặp bà mà thôn lê mê là mê Bà hoa yê bì dòng chân จ่อเอ๋สู้จ่อบลาดองตุ้ยจินนี่แหละตีล่ะกูแลสู้ตุ้ยจินนี่ล่ะบาสู้กูบ่เลิกแยกเด่นเนาะกูบลาดขันซานี่อ่ะแหละสู้ตีล่ะตีบ่เด้มะม่าอีเปียวๆหลุแลสู้อาลุงตีบีตั๋วบิสู้ขึ้นลุบบาจ่อเอ๋สู้แลมะตัดตะโลดาละถัดละยาสู้ตู้ไม่ฉิบผู้ โซ่ชิดาจ่อเตี่ยวเด๋ซัวจ่ออยู่นั่นมาไลกูยอมมาเลยโซ่เอ๋แต่แม้อารมณ์อ่ะปี้ตั้วอีเป้เลยโซ่โซ่โหก่องกว่าชิงไหลกว่าอ๋อปี้กูเลยแท้จังเลยไม่รู้แล้วโซ่โซ่อคัดตุยอ่ะไม่รู้ป่ะเนี่ยจ่อเอ๋จ่อเปียวตะหลุลุบผัว สู้อะไรถ้าเราเล่าว่ามันจะดีโซ่สู้นะเลยพี่บ้านเนาะกูนะเลยไปเลยสู้เองกูรู้เลยผิดตัวอะไรกูจะเอาเลยป่าวอะไรสู้อะสู้ไปจริงๆไปเฉยๆ สู้เจ็บนี่มาวะตัวรู้มาไปเจอเองสู้อีสิเมมะกูจะหนีอ่ะตัวอย่างเจ้าอะไรลูกว่าสู้อะไร 当然了。
ဆိုကိုနောက်တစ်ပတ်တော့မှမြန်ထပ်တွေ့ရမှာမသိဘူးကွာကျော်ကလည်းအခုလည်းတွေ့နေရတာပဲဘာလို့တွေ့ပြီးတော့စိတ်ပူနေရလဲဘာမှလည်းမသိဘူးစိတ်မစိုးပါနဲ့ဆိုရယ်ကိုကဆိုးအရင်ချစ်တော့ခဏခဏတွေ့ချင်တော့ပေါ့ဆိုးကလည်းကြောက်ချစ်ပါတယ်အခုဘသူရင်ဝင်နေမှလည်းပြောကိုရင်ဝင်နေပါမှာကွာကျော်ကျော်အဆူချစ်ပေမဲ့ဘာပဲပြောအခုချိန်မှာຫນွေဦးကဆိုဆိုဟိုကောင်ကဆိုရဲ့ကမ္မပိုင်ယောက်ျားဖြစ်နေပြီလို့ဆိုကပြောချင်တာမလားအဲ့ဒီကိုဂယုံဆိုင်ဘူးဆိုကိုဆိုချစ်တာပဲတိတကယ်တမ်းပြောချင်ဆိုရင်ဆိုးဘသူအားချင်းပိုင်တယ်ဆိုးပြန်စဉ်းစားကြည့်ပါဦးဟိုကောင်လားကိုလားဟုတ်ပါတယ်ကျော်အားဆိုးကိုအရင်ဆုံးပိုင်တာပါနော်ချင်းသမီးလောက်နေရတာကြာပြီလားညီမညီမမနေ့ပြန်တောင်းကြီးပြန်มาမလို့ညီမကိုချက်ချင်းချင်းနဲ့ရအားလောင်တာလေရပါတယ်အမရေညီမပစ္စည်းချုပ်ပစ်တယ်ဆိုလို့တော့ဝမ်းသာနေတာပါညီမအကောင့်နဲ့အမငွေလွှဲပေးလိုက်မယ်နော်ဟုတ်ကဲ့ပါပစ္စည်းလေးအမရဲ့မိတ်ဆွေတွေလည်းညီမဖုန်းနံပါတ်ပေးထားပါမယ်အကြောင်းဝယ်ဖြစ်ရင်တော့မမေ့နဲ့နော်မေ့ပါဦးအမရေအမစီရလာတာဆိုတော့အမတော့ပဲဖြစ်ရမှာပေါ့ဆောက်လာပါညီမရေကဲအမအဝင်တော့မယ်နော်ဟုတ်ကဲ့ Oh sorry sorry ရတယ်မဟုတ်အစကေမောင်ဝင်တော့မယ်ဟုတ်ကဲ့ဆိုဘာဖြစ်လို့လဲဆိုးတော့တရားအောင်ကြည့်နေတယ်လို့ပဲဆိုးအတိလာထားလိုက်ပါတော့ရရကြောမောင်းတော့လုံးကြာကြာသမီးอ่ะအမေอ่ะအမေอ่ะအမေอ่ะယူတော်မူကြပါကုန်တော်သာဓုသာဓုသာဓုမကျန်နာနုပူလေးတောက်လိုက်အောင်အေးဟုတ်မမရှင်ဆူဆူဟိုတယ်သွားပြီလားညသူအိမ်ပြန်တော့ကြာတယ်ထင်တယ်မမကျွယ်အေးရဝင်တဲ့တီကိုပြန်ရောက်တာမတွေ့ဘူးအော်ဟိုဆူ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 ညအိမ်ပြန်မလာဘူးလားဟုတ်လားမီဆူဆူအခုမှပြန်လာရလားဟုတ်တယ်မေညအစင်းင်းနေလောက်တာနဲ့နည်းနည်းမိုးချုံသွားလို့ဒါများသမီးရဲ့အိမ်ကိုဖုန်းဆက်လိုက်ရောပေါ့ဟိုညကလည်းအရန်မိုးချုံသွားတယ်အမေအေးရဲ့ဘက်မှာဆူလို့ပါအမေဖုန်းမကင်လည်းမြမရှိနေတာပဲ
ဆက်လိုက်ရောပေါ့အမေကခုမှသိရတယ်နောက်ကိုစင်ကျင်ကွယ်ဟုတ်မေနောက်ဆိုလို့ရှင်ပုံဆက်ပါမယ်အခုတော့တမီးအရင်ပြင်မယ်ဒီပန်းနာတော့မယ်ဟာဒီအကြောင်းนี่ต้าติยังတော့ทุกข์ပါပဲเมี้ยๆเยซุซุอ่ะเลยเล็งมาไม่รู้ๆเนี่ยตะမျိုးเลยเว้ยเมี้ยๆแล้วนอกซุมะแม่จวยกูပြောจ๋าชื่ออ่ะเยเยตินๆပြောเนาะเมี้ยๆกูไอ้หน้าเดียวโดดทับไปได้เว้ยหอบพี่ล่ะโอเคป่ะมาจวยเจ๋งเย่เจ๋ง